Lashi Bada Gabama, Rimadia Paya Puin Bi, Gaba Pyabi, Nau Gaba Tate Chama, Manda Gabama, Yama Tamboda Paya Puin No Mume. Lashi Ludariga, Nau Puime, Rimadia Payago Machongay, Nau Ta Puime, Yama Tamboda Paya Kiko, Jonesi Lubari. Baja Lesuro, Adi Yama Tamboda Paya Kima Shida Ludariha, A young Kuru can call no Aji Yama, Chibare. Adi Paya Kika Ludariha, Namate. သမီးဒီပါတချုံလုံးမှာလူသားတွေအားလုံးဟာနတ်သားနတ်သမီးတမယောက်ရွေးချောမောပြပြပြီးတူညီကြခြင်းနံပါတ်1လူရဲ့နေအိမ်တွေဟာအလိုလျောက်ပေါ်ထွက်လာခြင်းအဲ့ဒီကနေသားသမီးတွေမင်္ဂလာဆောင်ပြီးရင်လည်းအဲ့ဒီလူတွေအတွက်နေအိမ်တွေအလိုလျောက်ထပ်မံထွက်ပေါ်လာပြီးအသင့်နေထိုင်နိုင်ခြင်းနံပါတ်3အဲ့ဒီနေအိမ်တွေအတွင်းမှာစားတောက်စရာအိုးတွေရတနာတွေအစင်သင့်ပေါ်ပေါက်နေပြီးတော့ယူသမျှမရော့သွားခြင်းနံပါတ်
ကျူနိုင်ပြီးယူသမျှလဲမကုံခြင်း။နံပါတ်၅အမျိုးသမီးတွေကလေးမွေးရင်နာကျင်မှုမရှိခြင်း။နံပါတ်၆ဇပြူဒီပါတကြုံလုံးကလူသားအားလုံးဟာယာမတံမုဒ္ဒဖျားရှင်ရဲ့ရုပ်တော်အတန်တော်ကိုမြင်တွေ့ကြရခြင်း။နံပါတ်၈မြင်ရတဲ့အခါမကောင်းမှုဆိုတာမရှိဘဲအထက်ဘုံကိုပဲတက်ကြရခြင်း။ နံပါတ်၉ဇပြူဒီပါတကြုံလုံးကလူတဝက်ဟာကျွတ်တန်းဝင်ပြီးကြံတဝက်ကတော့အထက်ဘုံအတီးတီးကိုတက်ကြမှာဖြစ်ပါတယ်။နံပါတ်၁၀ဇက်ပွဲသဘင်တွေကိုကြီးရှုလိုရစွင့်နေရင်ရှိမှအလိုအလျောက်ပေါ်လာပြီးတော့နတ်တွေကကပြဖြောပြေကြရခြင်း။နံပါတ်၁၁နေ냐ဆိုတာမရှိခြင်းယောဂဗျာမရှိခြင်း။နံပါတ်၁၂လေပသွားလာလိုတဲ့အခါယင်ယထာအလိုအလျောက်ပေါ်လာခြင်း။နံပါတ်၁၃ တရက်ကိုသမင်းတခါသာစားကြပြီးတော့တနေ့ကိုမစားခြင်း။နောက်နေ့စားမယ့်အချိန်မှစားလာခြင်း။နံပါတ်၁၄ဇပြူဒီပါတကြုံလုံးမကောင်းမှုဆိုတာမရှိဘဲနဲ့အုတ်ချုပ်သူရဲမတ်အရာရှိအမှုဒဏ်တွေမလိုဘဲနဲ့စကြဝဠာမင်းတဦးတည်းသာရှိခြင်းလို့ဖြစ်ပါတယ်။အဲ့ဒီလိုဖြစ်ရခြင်းကအဲ့ဒီလူသားတွေဟာဘဝတန်တရာကပြုလုပ်စုဆောင်ခဲ့တဲ့ကုသိုလ်ပါရမီအဟုန်တွေဟာအဲ့ဒီဘုရားခင်မှာအတိတ်တန်တရာကကုသိ
bare. Lashi Myanmar ke ma tila sao thain du, sarana gung ti du, kaung mu pyu du, miba lou jwe du, prahita lou du, phaya pan ye jan son kat lu du, yahan na alugan pauko re ko son thame hin amye lu du. Ma si sin ya da re ko tat nai la kunyi son je pe kan du. Lan da da phaya chaung kan ni ko lou a pe kunyi da du, ye lu tan du. Ari lu re ha arimatya phaya ne yama tambuddha phaya shin lo ko joun chai phu myo kwe ya shi nai ba de.